ကလန်းစင်ပေါ်မှာဒုတိယပြောက်ဒါရောက်ရှိခြင်းပေါ့နော်အားလုံးပါပြီးကြမယ်ထင်ပါတယ် 3.4 ဘီလီယံချော်သွားတဲ့အနေစုလို့မှတူတော်မယ်ဆင်းလေးဟုတ်ပြီโอเคအားလုံးမိသားစုတွေချေတော်ပါတယ်ဒီပြိဿတ်တွေဒီစင်ပေါ်မှာတချင်းဆိုပြီးတော့ကျွန်တော်ထုတ်လိုက်တာ 3.4 ဘီလီယံချော်သွားပါပြီ YouTube ကလည်းကျွန်တော်တို့တည်ရွေးလူပညာရေးချင်းမြင်သွားပါပြီအားလုံးမိသားစုတွေချေတူပါအခုလည်းအမေစုမမအခုတော်ဆက်ခြင်းလေးနောက်တစ်ခေါက်နားထောင်ကြပါဘုရားမင်းအမေစုဘွားကဒေလူမကအောင်ခရာရရဲ့ရအချင်းကျုံအချင်းကျုံနဲ့ပဲထုတ်ဖို့အတင်းလုပ်ခဲ့ရှုံးမိုက်တဲ့လူတစုရဲ့ကိုလည်းချရင်ခေါင်းမြိုင်ကရွှဲတာမဆောင်နဲ့ကောင်းလဲဆိုတာတွေ့လိုက်ပြီအမေစုလို့မအေးချမ်းလို့အတူပြောင်းပြီအဘေစုဘဝကတေလူမကအောင်ခရာရရဲ့ရအချေချုံအချင်းချုံနဲ့ပဲထုတ်ဖို့အတင်းလုပ်ခဲ့ရှုံးမိုက်တဲ့လူတစုရဲ့ကိုလည်းချရင်ခေါင်းရိုင်ကရွှဲကမဆောင်နဲ့ကြောင်းလဲစူရာတွေ့လိုက်ပြီအဘေစုလို့မအေးချမ်းလို့အတူပြောင်းပြီအရှင်ပြည်မှုဇယိုက်ဆိုးတွေရိုက်ချိုးလို့ပြောင်းလဲရမလဲအလှနဲ့ရှင်ဆိုင်ဘဝင်ကိုင်းမာနာမထားပဲဌာနတရားနဲ့မေတ္တာခံခေအခါဟန်ကြစေဖို့အမှန်အတည်းအနေရီဆိုရနိုင်ရောက်ရဲ့ပြီစတိုင်ချဖို့အချိန်မျိုးမိဖော်လေးရှင်ပြောခုအမေစုလို့မအေးချမ်းလို့အတူပြောင်းပြီမန်ချရဲမရှင်မဟုတ်ဘူးနော်လမ်းမဝရဲတခင်မလဲကြရဲမရှင်မနော်အပြစ်ရှာမရလို့နှစ်တရာချလဲချစ်တရာကတော့မရောဘူးနော်တို့ကြည့်သူတွေအားလုံးကအမေစုလို့မအေးချမ်းလို့အတူပြောအရှင်သူမူဇယိုက်ဆိုးတွေရိုက်ထိုးလို့ပြောင်းလဲရမလဲအလှနဲ့ရှင်ဆိုင်ဘဝင်ကိုင်းမာနာမထားပဲဌာနတရားနဲ့မေတ္တာခံခေအခါဟန်ကြစေဖို့အမှန်အတည်းအနေဒီဆိုရနိုင်ရရဲ့ပြီစတိုင်ချမှုချိန်ညောမိဖော်လေးရှင်ပြောခုအမေစုလို့မအေးချမ်းလို့ဒီပြောင်းပြီမရှင်မမဟုတ်ဘူးလားလုံးမဝရဲ့တခင်မလဲပြရဲ့မရှင်
Jokidu ne alonga, amesu